Hello me mingla ba chano ye technology channel a ni pyan le chu chu ba le khnya chano di ni tik kha pyan le myan mo pe chin na ga do chano alu youtube a ni win le sha de du de ni ne ti tha ti ne chang yan le de khu be phit ba le a ye chang yan le chano pyan le myan mo pe chin phit de okay a da ha lo chano ba chang yan le le so yin chano lu channel ma bya chano lu chu sa da le kuna subscriber de yaung chano lu chu sa da le bya alu chu sa da le subscriber a ye a twat the ga ma channel ye channel wo unsubscribe no ara ro channel channel wo subscriber ri ya pyan phyet wa de ye twat wo chano chin ni le bae phit ba de ara ro unsubscribe lout twa de du ye twat wo chin ni le bae phit ba de ara le wo chano chi chin ne so yin no chano ni phe ba lou am le so yin chano ye youtube channel ye youtube studio de twat am bo no desktop view yan ni okay chano blue twat am le so yin chano chrome browser le win lai bo no ဒီ ཉ ာမှာ ကျွန်တော် တို့ အရင် ဆုံး youtube.com ဆိုပြီး ရိုက်ရှာလိုက် ပြ ဟို youtube.com okay ကျွန်တော် youtube.com ဆိုပြီး ਨੇ ကျွန်တော် ရိုက်ရှာလိုက် ပြ အဲ့ဒါဆို ကျွန်တော် တစ်ချက်လုံး နှိပ်လိုက်မယ် okay view ကျွန်တော် ဒီလို လေး ပေါ်လာလိုက်မယ် ပြ ဒါတော့ youtube ပါနော် ပြီးရင် ကျွန်တော် ဒီဘက် နားလေရာ ပြ အဆက် 34 ရာ ညီ ကျွန်တော် တို့ desktop view ဆိုတာလေးကို နှိပ်ထားပြီးတာ ပေါ့ နော် ကျွန်တော် ကတော့ okay ဒီ metadata နှိပ်လိုက်ဦးမယ်ပြခင်ဗျာလေး okay ဒီ youtube youtube story တွေတွားတာတော့ youtube မှာ win share တဲ့သူတွေ အနေနဲ့ကတော့ လုံးဝ တိလိုက်မယ် ကျွန်တော်ထင်တယ်ဗျာ လူတိုင်းနှိပါကတော့ တိမယ်ဗျာ okay ကျွန်တော်တို့ဘယ်လိုလုပ်ရအောင်လဲ နောက်တစ်ခုက ကျွန်တော်တို့ဒီဘက် ကိုယ့်ရဲ့ logo ကနေတွားပြီးနဲ့ ကျွန်တော်တို့ဒီ youtube story ဆိုတာလေးနှိပ်လိုက် oh sorry okay okay ကျွန်တော် ဒီ ያን နှိပ်ပြီး ကျွန်တော်နှိပ်လိုက်လို့ရှိရင် ကျွန်တော်တို့ဗျာ များတော့ အဖြစ် ဒီ application နဲ့ ဝင် မှာတက်တယ်ဗျာ ကျွန်တော်တို့ဒီ YouTube Studio ဆိုတဲ့ app လေးတွေပေါ့နော် ဒီ app လည်းရှိနေတယ် ကျွန်တော်တို့ ဒီတိုင်း ဒီ ያን ဝင်လို့ရှိရင် ကျွန်တော်တို့ဒီ YouTube Studio app တွေကိုတမ်းမဝင်မနဲ့ ကျွန်တော်တို့ဒီ channel dashboard ပေါ့နော် အဲ့ဒီဝင်အောင် ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုရင် ကျွန်တော်တို့ဒီ search bar လေးမှာ ကျွန်တော်တို့ဒါ land ကျုံလုံးလေး ကျွန်တော်ပြောပြသွားတာပါ ကျွန်တော်တို့ ဒီ နေရာမှာ channel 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 d dashboard channel dashboard ဆိုပြီးနဲ့ ရိုက်ရှာလိုက်ပြ d s h b o a r d ပေါ့နော် channel dashboard youtube studio ပေါ့နော် ဒီမှာ အများကြီး ပေါ်လာတယ်ဗျ ဒီလို link မျိုး link ပုံစံ မျိုး လို့ ပေါ့နော် account ကို နှိပ်လိုက်ရင် ကျွန်တော်တို့ timing နဲ့ ကျွန်တော်တို့ youtube channel dashboard တွေ ရောက်သွားမယ်ဗျ okay ဒါဆိုရင် ကျွန်တော် channel dashboard တွေ တွားနေပြီ တွားတော့ okay ဒီမှာ ပေါ့နော် channel dashboard တွေ တွားနေပြီ okay ဒါတော့ ကျွန်တော် channel ပေါ့နော် okay နောက်ပြီးတော့ ကျွန်တော်တို့ ဒီမှာ ကျွန်တော်တို့ ဟို ဒါ လောက်မှာ ပေါ့နော် ကျွန်တော်တို့ ဒီ subscriber loops ကို ကျွန်တော် ဘယ်နှယောက် ရှိလဲ ကျွန်တော် ကြည့်မှာ ဆိုတဲ့အတွက် ဒီ ဘေး နံပါတ် ဗျာ ဒီလို attend လေး တွေ ရှိတယ် တွေ့လားမသိဘူး ဗျာ ဒီ attend လေး တွေက မှာ ကျွန်တော်တို့ တစ်ခု နှိပ်ရမယ် ဘာလို့ နှိပ်ရမလဲ ဆိုရင် ကျွန်တော်တို့ ဒီ ဟဲ့ နေရာ လေး ပေါ့ နော် ဒီ 3-4 ခု မြောက် နေရာ လားမသိဘူး 10-4 ပေါ့ နော် 4 ခု မြောက် နေရာ ဒီ analytics ဆိုတာလား ဘယ်လိုလဲမသိဘူး ဗျာ ကျွန်တော် တော့ attend တော့ မှိုင်း ခွင့်လို့ပါဘူး okay ဒီ ကောင် လေး တစ်ချက်လောက် နှိပ်လိုက်မယ် ဗျာ နှိပ်လိုက်ရင် ဒါကတော့ ကျွန်တော် ဒီလို လေး ပေါ်လာမယ် ဗျာ ဒီလို လေး ပေါ်လာရင် ကျွန်တော်တို့ ဒီမှာ ဘာ လုပ်ရမလဲ ဆိုရင် ကျွန်တော်တို့ ဒီ doubt လေးမှာ တွေ့လားမသိဘူး ဗျာ ဒီ နေရာ လေးမှာ event mode ဆိုတာလေး mod event mode လားမသိဘူး ဗျာ ကျွန်တော်လည်း attendee လေး တိတ်မမှန်ဘူး ဗျာ okay icon လေး ကျွန်တော် တစ်ချက်လောက် နှိပ်လိုက် ဗျာ okay ကျွန်တော် နှိပ်ပြီးပြီ ဆိုရင် ကျွန်တော်တို့ icon လေး တစ်ချက်လောက် နှိပ်လိုက် ပေါ့နော် select secondary matrix လားမသိဘူး ဗျာ icon လေး ပေါ့နော် okay icon လေး ကျွန်တော် တစ်ချက်လောက် နှိပ်လိုက်မယ် okay ပြီးရလို့ဆိုရင် ကျွန်တော်တို့ ဒီမှာ ပြန် more matrix ဆိုတာလေး ရှိတယ် ဗျာ အောက်ဆုံး ਆ ပေါ့နော် metrics ပေါ့နော် matrix လေး more matrix icon လေး တစ်ချက်လောက် နှိပ်လိုက် ဗျာ okay ကျွန်တော် နှိပ်လိုက်ရင် ဒီလို လေး ပေါ်လာမယ် ဗျာ ဘေး နံပါတ် set အများကြီး ပဲ ပေါ့နော် ဒီ နေရာ လေး မှာ ဗျာ တွေ့လား မသိဘူး ဟဲ့ နေရာ မှာ
subscriber lost lose ဘာနော် subscriber lose ဆိုတာလေးရှိတယ်ဗျအဲကောင်လေးနှိမ့်လိုက်လို့ဆိုရင်ကျွန်တော်တို့ရဲ့ subscribe အရေးအတွက်တွေမှာကျွန်တော်တို့ channel ကို unsubscribe လောက်သွားတဲ့တို့အရေးအတွက်ပေါ့နော်အဲ့ဒီအရေးအတွက်ကိုကျွန်တော်တို့ပြပေးမှာပါ okay ကျွန်တော်လည်းသူနှိမ့်ကြည့်အောင်ပြကျွန်တော်ရဲ့ channel လေးကို brand new unsubscribe လောက်ရလဲပေါ့နော်ကျွန်တော်ကြည့်ကြည့်မယ်Oh, sorry, damn, how do you? Okay, data and subscribe. No, dinya ma jono chi ma suyin. Daga ro subscribe ba lose ba na. Daga ro jono ro channel wo and subscribe lo dua de do ye dua ba na. Subscribe ba lose ya tong ya kuni ya na. Daga view ye.ဒါကတော့ view ပေါ့နော်ဒါကတော့ watch ရပါကျွန်တော်တို့ဒါကတော့ဒီ28ရက်အတွင်းရတာတဲ့ subscriber ပေါ့နော် okay ကျွန်တော်တို့ကြည့်ကြည့်မယ်ဒီမှာကျွန်တော်တို့တခုကြည့်ရတာကျွန်တော်တို့ဒါကလွန်ခဲ့တဲ့28ရက်ကဟာကြီးဖြစ်နေတယ်ဗျဒီညမှာကျွန်တော်တို့လွန်ခဲ့တဲ့28ရက်ဟာမဟုတ်ဘဲနဲ့ကျွန်တော်တို့ live time နဲ့ကြည့်ကြည့်မယ်ဗျဘယ်နှစ်ယောက်လောက်သွားလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်ဒီညမှာ live time ဆိုတာလေးနှိပ်ကြည့်လိုက်ပေါ့နော်okay ဒါဆိုရင်လည်းကျွန်တော် channel ကို930တောင်လူရောက်930ပေါ့နော်ကျွန်တော် channel ကို unsubscribe လုပ်သွားတယ်ဗျအဲဒါဆိုရင်တော့အားလုံးနားလည်မလို့ထင်ပါတယ်ဗျဒီကြီးပုံကြီးနေလေးပေါ့နော် subscriber လူကတော့ကျွန်တော်မှ930ပေါ့နော် okay ဒါဆိုရင်တော့နားလည်မလို့ထင်ပါတယ်ဗျကျွန်တော်ဗီဒီယိုဒီလောက်မှာပဲအဆုံးတတ်တိုင်းလို့မြင်ဗျဗီဒီယိုလည်း6မိနစ်လောက်ကျော်သွားပြီဆိုတော့โอเคဗျာဒီညမှာကျွန်တော်တခုပြောချင်တာလားကျွန်တော်ရဲ့ channel လေးနဲ့အတူဟိုလာအပြန်လန်ပေါ့နော် subscribe လေးလုပ်ကြမယ်ဆိုရင်ကျွန်တော်ရဲ့ YouTube comment လေးမှာဗျာဟိုလာ subscriber badge ဆိုပြီးနဲ့ကျွန်တော်ပြန်ပြီးနဲ့ comment လေးမှန်သွားပြီးကြဗျာအဲ့ဒါဆိုရင်ကျွန်တော်တို့အားလုံးကိုကျွန်တော် subscribe လုပ်ပေးမယ်ဗျာကျွန်တော် channel ပေါ့နော်ကျွန်တော် channel နဲ့ကျွန်တော်အောင်မြင်တဲ့ YouTuber တယောက်မဟုတ်တဲ့အတွက် subscriber ကျွန်တော်တက်ရေးကြည့်တယ်ဗျာ subscribe မလုပ်ရတည်တဲ့ကိုကြီးမကြီးတို့လည်းကျွန်တော်ရဲ့ channel လေး subscribe လေးနှိပ်သွားပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်ဗျ